နာမည်ကြီးမင်းသားကိုရေးစားတော်ထားတာကြောင့်အပြောခံနေရတဲ့မာရီယိုရဲ့ချစ်သူမာရီယိုကတော့မြန်မာပြည်သက်တွေရဲ့အသက်ဆွဲမင်းသားတစ်လက်လို့တောင်ပြောလို့ရပါတယ်။ပြီးမဲ့ဇာတ်ကားနဲ့ရုံပြည့်ရုံရှမ်းအားပေးမှုခံခဲ့ရတဲ့သူတစ်ယောက်ပါ။သူ့ရဲ့နာမည်အရင်ကတော့နက်သရော့မူရာဖြစ်ပါတယ်။မာရီယိုဒါမှမဟုတ်အုံးလို့လည်းလူသိများပါတယ်။ဒီဇင်ဘာလ4ရက်1988ခုနှစ်မှာမွေးဖွားပြီးထိုင်းတရုတ်ဂျာမန်သွေးနှောတယောက်လည်းဖြစ်ပါတယ်။16နှစ်ကလေးကမော်ရယ်အဖြစ်စားလုပ်ခဲ့ပြီး2009ခုနှစ်မှာခေါင်းဆောင်မင်းသားအဖြစ်ရိုက်ကူးခဲ့တဲ့ဇက်က The Love of Sing နဲ့လူသိများလာခဲ့တာပါ။မာရီယိုကတော့မော်ရယ်ဆိုရောမလေးဂျန်ဂျီဂျန်ဂျီရာနဲ့တွေ့လာတာအခုဆိုရင်9နှစ်ကျော်တက်တန်းကိုတောင်ရောက်ရှိနေပါပြီ။ဂျန်ဂျီကမာရီယိုကိုမြင်မြင်ချင်းသဘောထားခဲ့တာဖြစ်ပြီးမာရီယိုနဲ့ပထမအဆုံးစားတွေ့ခဲ့တဲ့အချိန်ကတော့မာရီယိုဟာပြီးမဲ့ဇာတ်လမ်းကိုတရုပ်ဆောင်ခဲ့တဲ့အချိန်ကပါ။ဒါအပြင်မာရီယိုကိုကျမဘက်ကနေစိတ်ဝင်စားခဲ့တာကြောင့်ပထမအဆုံးအချိန်ရေလာမြောင်းမွေးလောက်ခဲ့မှုတဲ့အမျိုးသားလည်းဖြစ်ပါတယ်။ပထမပိုင်းမှာတော့မာရီယိုရှေ့တိုးလာနိုင်မလားလို့စိုးရိမ်ခဲ့မှုပေမဲ့နောက်ဆုံးမှာတော့ချစ်သူတွေဖြစ်ခဲ့ကြပြီးအခုဆိုရင်9နှစ်တောင်ရှိသွားပါပြီလို့ပြောကြခဲ့ပါတယ်။2010မှာတော့မြန်မာပြည်သက်တွေတော်တော်များများလဲကြိုင်နေတက်ခဲ့ကြတဲ့ First Love A Little Thing Called Love ဇာတ်ကားနဲ့အောင်မြင်မှုတွေရရှိခဲ့ပါတယ်။သူဟာ Channel 3ရဲ့ 4+1 အဖွဲ့ဝင်တစ်ယောက်ဖြစ်ပါတယ်။ဖိလစ်ပိုင်နယ်ပါးလေးဂျန်ဂျီသူမကတရုတ်ဆောင်တာလဲကောင်းတယ်အကလဲတော်တယ်စိတ်ထားလဲကောင်းတယ်မာရီယိုရဲ့အကြိုက်ပုံစံလဲဖြစ်တယ်။သူ့အကြိုက်သူ့ဝါသနာကိုနားလဲပေးပြီးအတူရှိပေးတဲ့ကောင်မလေးမလို့စိတ်ချမ်းသာတာပဲမြင်ချင်ပါတယ်။သူ့လိုအပ်တာတွေလုပ်ပေးခြင်းနဲ့လွတ်လပ်စွာပဲပြောနေစေခြင်းနဲ့လို့ပီယုတ်ကဆိုပါတယ်။ကြပါမယ်လေသူမအခုချိန်ဖလင်းခံနေရတော့မှာပဲတော်သေးတာကမာရီယိုကသူမဘက်ကနေအမြဲရှိပြီးသူမလက်ကိုမြဲနေအောင်တွဲထားတာပါတကယ်ကိုအားကျစရာပါပဲ